Hallelujah. ဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဒီနေ့ online ကခွန်အားယူနေတဲ့မိဘညီကောင်မောင်မများအားလုံးကိုတခင်ရှုနာမ၌မင်္ဂလာပါ။ Amen. ခဏဆုတောင်းရအောင်။အဖအနာမတော်ချီးမွမ်းပါတယ်။စင်ကြရမယ့်နှုတ်ကပတ်တော်ကိုဖွင့်ပြပါ။ဝိညာဉ်တော်ဘုရားအရောက်တိုင်းသက်တာမှာတိဆောက်ခြင်းအကြောင်းဖြစ်စေပါ။တကိုးကြီးတော်လက်တော်ရဲ့ဆက်ကတ်တဲ့အရှင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါတယ်ဖဖရား။ Amen. Amen.အယောက်တိုင်းရဲ့တက်တာအတွက်ခွန်အားယူဖို့တိဆောက်စရာဖြစ်ဖို့ကျမ်းစာတစ်ပုဒ်ကိုအရေးဆုံးဖတ်ခြင်းနဲ့အာမုတ်အနာဂတိကျမ်းအခန်းကြီး3အပိုက်ငယ်9ဖြစ်ပါတယ်အကယ်စင်စစ်အရှင်ထာဝရဘုရားသည်မိမိကျွန်ပရောဖက်တို့အားမဖော်မပြဘဲအဘယ်အမှုကိုများစီရင်တော်မမူဖယားရှင်ကသူ့ရဲ့ကျွန်သူ့ရဲ့ပရောဖက်တွေကိုမပြောဘဲနဲ့ဘယ်တော့မှဘုရားခင်အလုံးမလုပ်ဘူးဘယ်အမှုကိုမှမစီရင်ဘူးအတိဘယ်ကကျွန်တော်ရဲ့အသက်တာတွေမှာဘုရားခင်တစုံတစ်ခုပြုတော်မယ်ဆိုလို့ရှိရင်မပြုခင်မှာကြိုပြောတဲ့ဘုရားဖြစ်တယ်အာမင်ဟာအမတ်မထင်ရောက်လာတယ်ဆိုတာမရှိဘူးချစ်တော်ညီကိုမောင်တို့မှာဘုရားတစ်ခုခုလှုပ်ချင်ရင်ကြုံလာမဲ့အရာကိုကြိုပြောပြီးမှလှုပ်တဲ့ဘုရားဖြစ်တယ်အာမင်အရေးကြီးတာကဘုရားကကြိုပြောပြီးမှကျွန်တော်တို့ကကြားအောင်မဟုတ်ဒါကတော့ကျွန်တော်တို့ဘက်ကလူတာပေါ့နော်ဆိုဖယားခင်ကကျွန်တော်တို့ရဲ့ဘဝအနာဂတ်မှာဘာတွေကြုံမလဲဖယားရှင်ဘာတွေကျွန်တော်တို့ကိုကြုံစေမလဲဘာတွေတွေးလိုက်လဲကျွန်တော်တို့ရဲ့အနာဂတ်မှာဘာတွေဖြစ်လာမလဲဒါတွေကိုဖယားကကျွန်တော်ကိုကြိုပြီးသတိပေးတယ်အသိပေးတယ်ဆိုဖယားကကြိုတင်ပြောတယ်သတိပေးတယ်အသိပေးတယ်အဲ့ဒီထဲမှာကျွန်တော်တို့ကလွတ်မြောက်ခြင်းပါလာတယ်အာမင်အဲ့ဒါကိုကျွန်တော်တို့ကသဘောပေါက်ပြီးဖယားရှင်ပြောတဲ့စကားအတိုင်းဝန်ခံရက်တီအသက်ရှင်သွားမယ်ဆိုရင်အဲ့ဒီစီရင်ခြင်းတွေကကျွန်တော်လွတ်မြောက်လာမှာဖြစ်တယ်။ဒါကြောင့်ကြိုပြောတဲ့ဖယားစကားကိုကြားတက်ဖို့အယောက်တိုင်းသက်တာထဲမှာသတိရှိဖို့လိုတယ်။နားထောင်တက်ဖို့လိုတယ်။ကြားတက်တဲ့သူကမင်္ဂလာရှိတယ်။အာမင်။ဒီအရာနဲ့ပတ်သက်ပြီးကျွန်တော်နော်အေးအကြောင်းကိုဝင်ခခြင်း။ကဗာဦးကျမ်း6မှာအပိုက်ငယ်73ကိုကျွန်တော်ဖတ်ခြင်းပါတယ်။ထိုအခါဖယားသခင်သည်နော်အေးအားမိတ်တော်မူသည်ကတတ္တဝါအပေါင်းတို့၏အဆုံးသည်ငါမျက်မှောက်တွင်ပေါ်လာပြီ။သူတို့ကြောင့်မြေကြီးသည်အတ္တမအမှုနှင့်ပြည့်စုံလေ၏အကယ်စင်စစ်မြေကြီးနှင့်တကွသူတို့ကိုငါဖျက်ဆီးမိအပိုင်ငယ်၁၄ဆက်ဖတ်မယ်ဂောဖရတစ်သားပြည့်တင်းမောကိုကိုဖို့တီလှုပ်လောအထဲ၌လည်းအခန်းများကိုလှုပ်လောအတွင်းပြင်ပတ်လေကိုထင်းရှူးစေနှင့်တောက်လောကဘာကြီးကပျက်စီးနေပြီလူတွေရဲ့အကျင့်ကအင်မတန်ဆိုးတယ်အတ္တမအမှုနဲ့ပြည့်စုံနေတယ်ကောင်းကင်ကနေဖယားကင်ငုတ်ကြည့်တဲ့အခါမှာကဘာကြီးဟာယွန်ရှာပွဲအမှုနဲ့ပြည့်နေပြီဒါကြောင့်ဖယားရှင်ကဒီကဘာကြီးကိုဖျက်ဆီးတော့မယ်ဒီကဘာကြီးကိုစီရင်တော့မယ်ဒါပေမဲ့အဲ့ဒီထဲထဲမှာဖယားကသူ့လူတွေကိုမပါသွားစေခြင်းဘူးအဲ့ဒါပါလေဖယားရှင်စေတနာအဲ့ဒါဖယားရဲ့မြစ်တာအာမင်ဒီနေ့လည်းကဘာကြီးကိုကြည့်ပါအစ်မတမပြက်စီးနေပြီနေရာတကာမှာကြည့်လိုက်စစ်မှုတွေပဲဖြစ်နေတယ်လူမျိုးတစ်မျိုးနဲ့တစ်မျိုးစစ်ဖြစ်နေတယ်နိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံစစ်ဖြစ်နေတယ်ဘာသာတစ်ခုနဲ့တစ်ခုဂိုင်းကနာတစ်ခုနဲ့တစ်ခုရန်ဆောင်နေကြတယ်ကျွန်တော်ပြောတာနည်းမှာပါလက်တွေကပုံများတယ်မဟုတ်ဘူးလားဒီလောက်ပျက်စီးနေတယ်ဒီလောက်အတ္တမမှုတွေများနေတာလိန်တဲ့လူလှည့်ပြားတဲ့လူအင်မတန်များတယ်ဒီလောက်ဆိုးွားတဲ့အခြေအနေတွေမှာဖယားသခင်ရဲ့စီရင်ခြင်းကလည်းအေကံမုတ်ချမကြမီရောက်လာလိမ့်မယ်ဒါမဲ့နားလေစင်းနဲ့ဖယားရှင်သည်အဲ့ဒီထဲမှာကျွန်တော်ယုံကြည်သူကိုမပါစေခြင်းဘူးအဲ့ဒီစီရင်ခြင်းတွေကလွတ်မြောက်စေခြင်းနဲ့အဲ့တော့တချို့လူတွေကဒီလိုဆူတောင်းနေဖယားသခင်စီရင်ခြင်းမလာပါစေနဲ့ဆူတောင်းနေရမလားမရဘူးတမန်ကျမ်းစာကစီရင်ခြင်းကလာမှာဖြစ်တယ်အာကဘာကြီးမတန်ဆိုးသွားနေတယ်လှပတဲ့ကဘာကြီးဖြစ်ပါစေဆူတောင်းနေတယ်ရမလားမရဘူးဘာလို့လဲခေကာလာရဲ့အဆုံးမှာဒီလိုဖြစ်လာမယ်လို့တမန်ကျမ်းစာကပြောထားပြီးသားဖြစ်တယ်။ဒီလိုအချိန်ဒီမှာဖယားသခင်ရဲ့လူတွေကိုဖယားကအဲ့ဒီအထဲကလွန်မြောက်စေခြင်းနဲ့နော်အေးခေလိုပဲဖြစ်နေပြီမဟုတ်ဘူးလား။အဲ့တော့ဖယားရှင်ကနော်အေးကိုပြောတယ်နော်အေးနေတော့မိသားစုတွေလွတ်ဖို့လိုတဲ့အဲ့ဒီဒေသကလူတွေကိုလွန်မြောက်စေခြင်းနဲ့ဒါကြောင့်မလို့နေသိမောကိုတိဆောက်ပါဖယားရှင်နော်အေးကိုသိမောဆောက်ခိုင်းနော်အေးအသက်တာဖယားပြောတဲ့အတိုင်းနော်အေးသင်မောဆောက်တယ်နော်အေးဟာဖယားပြောတဲ့အတိုင်းဆောက်တယ်ဆိုတာကိုကဘာဦးခန်းကြီး9အပိုက်ငယ်9နဲ့အပိုက်ငယ်16မှာ
တွေ့ရပါတယ်ကျွန်တော်တစ်ချက်ဖတ်မယ်မှားထားတော်မူသည့်အတိုင်းနောအေးပြုလေ၏အပိုင်ငယ်16ကိုကျွန်တော်ဖတ်မယ်ထို့သောနောအေးကိုဖယားသခင်မှားထားတော်မူသည့်အတိုင်းဝင်သောတိရစ္ဆာန်တို့သည်ခတ်သိမ်းသောတိရစ္ဆာန်တို့အထက်ကအထီးအမှဆုံလျက်ဝင်ကြ၏ထာဝရဘုရားသည်နောအေးကိုအထက်မှပိတ်ထားတော်မူ၏နောအေးဟာဖယားပြောတဲ့အတိုင်းလုပ်တယ်မဟုတ်ဘူးလားဖယားပြောတဲ့အတိုင်းနောအေးလုပ်တယ်အာဩစရာကောင်းတာကနောအေးတရားဟောတယ်လူတွေသင်မောတဲ့ဝင်လာဖို့ဘာလို့လဲမကြမီမိုးရွာချတော့မယ်ရေလွှမ်းမိုးတော့မယ်အဲ့ဒီရေလွှမ်းမိုးခြင်းတည်းမှာလူတွေဝေကုန်တော့မယ်။ဒါကြောင့်နောအေးကလူတွေကိုအမြန်ဆုံးသင်မောတဲ့ဝင်ဖို့တရားဟောတယ်။ဘာလို့လဲ။ဖယားရှင်ရဲ့စီရင်ခြင်းထဲမှာအဲ့ဒီလူတွေကိုမပါစေခြင်းလို့မဟုတ်လား။အရင်ကြုံတာလားအရင်ကြိုးပြောတာလား။ချက်တော်ညီကောင်မောင်တို့မအဲ့ဒီဒေတာကလူတွေကရေကြီးတဲ့ဘေးကိုအရင်ကြုံတာမဟုတ်ဘူး။စီရင်ခြင်းကိုအရင်ကြုံတာမဟုတ်ဘူး။နောအေးကအရင်ကြိုးပြောတယ်မဟုတ်ဘူးလား။ဖယားရှိသည်နောအေးအဖြစ်ကြိုပြောတယ်ကြိုပြောပြီးမှကြုံစေတဲ့ဖယားဖြစ်တယ်ကြုံလာမဲ့အရာကိုကြိုပြောတော့ဖယားဖြစ်တယ်ကြိုပြောတဲ့စကားကိုဝန်ခံမဲ့သဘောတူမဲ့နာခံမဲ့ဆိုရင်ကြုံလာမဲ့စီရင်ခြင်းကလွတ်မြောက်လာမှာဖြစ်တယ်ဟာလေလုယာနောအေးတရားဟောတယ်ဆိုတာကဘာဦးကျမ်းထဲမှာမတွေ့ရတော့လဲပေတရုဩဝါဒစာဒုတိယဆောင်အခန်းကြီး1အပိုက်ငယ်9မှာတွေ့ရပါတယ်အဲ့ဒါကျွန်တော်တစ်ချက်ဖတ်ပြမယ်ရှေးလောကတက်ကိုလည်းနှမျောတော်မမူဖြောင်းမှတ်ခြင်းတရားကိုဟောသောနောအေးနှင့်လူ9ယောက်တို့ကိုစောင့်မတော်မူ၍ဖျားကိုမကိုးကွယ်သောလောကီသားအပေါင်းတို့ကိုရေလွှမ်းမိုးစေတော်မူ၏နောအေးအဲ့ဒီမှာတရားဟောတယ်ဆိုတာတွေ့ရတယ်လူတွေဟာကိုယ်ပြစ်ကိုပြင်းနောင်တရပြီးမှဖျားသခင်လွတ်မြောက်စေခြင်းနဲ့နောအေးစောက်တဲ့သင်းမောတဲ့ကိုဝင်လာဖို့နောအေးတရားဟောတယ်ဆိုတာဒီမှာတွေ့ရတယ်။ဒါပေမဲ့အဲ့ဒီလူတွေဟာဘလောက်ပဲနောအေးတရားဟောပါစေသင်းမောတဲ့ကိုဝင်ဘူးမဟုတ်လား။နောအေးကဝင်စေခြင်းနဲ့ဝင်လာဖို့တရားဟောတယ်။ကဘာကြီးကပြက်စီးတော့မယ်။မချခင်ရေလွှမ်းမိုးတော့မယ်။အဲ့ထဲမှာဒီလူတွေမပါသွားဖို့ဖယားရှင်ကနောအေးအဖြစ်ကြိုပြောတယ်။သင်းမောလဲစောက်ပေးတယ်။အဲ့ထဲကိုသူတို့ဝင်ယုံမယ်။ဘာမှလုပ်စရာမလိုဘူး။ဖယားရှင်ပြောတဲ့အတိုင်းနောအေးလုပ်တဲ့အဲ့တင်မောတဲ့သူတို့ဝင်ယုံပဲဝင်ရင်လွတ်ပြီလေဒါပေမဲ့သူတို့ဟာကြိုပြောတဲ့စကားကိုမယုံဘူးလက်မခံဘူးကြုံလာတဲ့အခါကျမှဖယားကယ်ပါဆိုဘယ်ရမလဲမဟုတ်ဘူးလားချက်တော်ညီကိုမောင်တို့မနောအေးနဲ့မိသားစုတင်မောတဲ့ကိုဝင်နေဖယားသခင်ပြောတဲ့အတိုင်းတရိတ်ဆန်နေညင်ညူးတဲ့တရိတ်ဆန်မညင်ညူးတဲ့တရိတ်ဆန်ဟာလားနောအေးနဲ့မိသားစုအစုံလိုက်ထဲလိုက်တဲ့နောအေးနဲ့မိသားစုလွတ်သွားတယ်။တင်မောတဲ့ထဲခံရတဲ့တိရိစ္ဆာန်တွေလွတ်သွားတယ်။ဒါပေမဲ့တင်မောတဲ့ကိုဝင်မလာတဲ့သူတွေရေကြီးတဲ့အခါမှာအကုန်သေသွားတယ်။သူတို့သေတာရေကြီးလို့လား။မဟုတ်ဘူး။ချစ်တော်ညီကောင်မောင်တို့မရေကြီးလို့သေတာမဟုတ်ဘူး။ရေကြီးလို့သေရင်နောအေးနဲ့မိသားစုပါသေရမှာပေါ့။အခုအားကရေကြီးလို့သေတာမဟုတ်ဘူး။ကြိုပြောတဲ့ဖျားစကားအတိုင်းသမရှင်တော့ကြောင့်သူတို့သေတာဖြစ်တယ်။ကြုံလာမဲ့ຢາကိုကြိုပြောတယ်မဟုတ်ဘူးလား။တင်းမော်တဲ့ဝင်ဝင်လိုက်ရင်လွတ်ပြီပေါ့။မဟုတ်ဘူးလား။ဖယားသခင်ရဲ့လူရှိနေခြင်းကသူတို့အတွက်ကြုံလာမဲ့ຢາကိုကြိုပြောတဲ့သူဖယားသခင်ထားထားတယ်လို့ဆိုတာကိုနားလည်ဖို့လိုတယ်။ဒါကြောင့်ဒီနေ့တင်းရဲ့တက်တာထဲမှာဖယားရှင်သည်သူ့ရဲ့လူတွေကိုတင်းအနာမှာထားတယ်။ဖယားရှင်သည်သူ့ရဲ့လူတွေအားဖြင့်တင်းကိုဝေငှနေတယ်။ Facebook ကနေပြောနေတယ်YouTube ကနေ online ကနေတင့်ကိုပြောနေတယ်ဖယားเจ้าနေကနေဝေငှနေတယ်တတ်သိခံနေတယ်အဲ့ဒါအားလုံးကဘာလဲငါနဲ့ဘာမှမဆိုင်ပါဘူးအဲ့လိုနေဖို့မဟုတ်ဘူးဟာဒါသူတို့ကိုပြောနေတာပါဒီလိုတင်နေဖို့မဟုတ်ဘူးနော်တင့်ဘဝရဲ့အနာဂတ်မှာကြုံလာမဲ့အရာကိုဖယားရှင်ကဘာလဲကြိုပြောနေတယ်ဆိုတာတင်နားလဲပါဟာဒါမဖြစ်နိုင်ပါဘူးဟာဒါသူတို့မလို့ပြောရဲတယ်မဝေပန်ပါနဲ့ချက်တော်ကြီးကိုမောင်းတော့မဘာကြောင့်လဲအဲ့ဒီခေတုန်းကတခါမှမိုးမရွာဘူးဖယားရှင်ဒီဖန်ဆင်းခြင်းစတဲ့ကတခါမှမိုးမရွာဘူးတဲ့ခေအဲ့ချိန်မှာနော်ရေးပါပြောလေမိုးရွာမယ်မပြီးသေးဘူးရေးပါကြီးမယ်ဖြစ်နိုင်လားဘလို့လုံးလက်ခံနိုင်မလဲဒီအတိုင်းပဲအခုခေလေဖယားသခင်ဒီသူ့ရဲ့လူတွေကိုလွတ်ပြီးကြိုပြောနေတဲ့စကားတွေရှိတယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့တွေကလက်မခံနိုင်ဘူး
မယုံကြည်နိုင်ဘူးဒါတွေကအလကားပါအမှုမဲ့အမဲ့မဲ့နေတတ်တယ်နော်ကြုံလာတဲ့အခါကျမှဖျားကယ်ပါလို့អော်တဲ့လူတွေအလွန်များတယ်ချက်တော်ညီကောင်မောင်နှမလာမဲ့အနာကမှကြုံမဲ့အရာတွေ့တင်းလုံးဝစိတ်တက်မကြနဲ့လုံးဝစိတ်မပြတ်နဲ့ကြောက်လည်းမကြောက်နဲ့ကြိုပြောတဲ့ဖျားစကားရှိတယ်အဲ့ပေါ်မှာတင်ရက်တီးပါအဲ့ထက်ကတင်လွတ်မြောက်ခြင်းရမှာဖြစ်တယ်ဟာလေလုယာအာမင်ဖယားရှင်ဒီတင်ကိုကြိုပြောတယ်ငါလူငါကျွန်ပရောဖက်တွေကိုမပြောဘဲငါဟာဘာမှမစီရင်ဘူးလို့ပြောတယ်ဖယားဖြစ်တယ်အာမင်ဘလောက်ကောင်းတယ်လေဖယားသခင်လူတွေရှိနေတယ်ဖယားသခင်ရဲ့ကျွန်တွေရှိနေတယ်ဒါဟာကျွန်တော်တို့အတွက်လွတ်မြောက်ဖို့နီလန်းတစ်ခုပဲဖြစ်တယ်ဒါကြောင့်မလို့ဒီနေ့တင်ဖယားကြောင့်တက်ပါဖယားနှုတ်ကွက်တော်ကိုသွားနာထောင်ပါဖယားသခင်ဘာပြောနေလဲတင်အတွက်ဘာသတင်းစကားပါလာတယ်လေခံယူပါအဲ့ဒီຢာတွေအားလုံးကတင့်အတွက်လွတ်မြောက်ဖို့အကြောင်းဖြစ်လာလိမ့်မယ်အာမင်အခု노인နဲ့မိသားစုအတွက်ဘာဖြစ်လဲလွတ်မြောက်ဖို့အကြောင်းဖြစ်လာတယ်မဟုတ်ဘူးလားဟောလူတွေအတွက်ကောမပါဘူးလားပါတယ်ဒါပေမဲ့သူတို့နားထောင်လားနားမထောင်ဘူးဝန်မခံဘူးဒါကြောင့်မို့သူတို့ဘာဖြစ်လဲရေနစ်ပြီးသေသွားတာရေကြီးလို့သေတာမဟုတ်ဘူးကြိုပြောတဲ့ဖယားစကားကိုလက်မခံလို့သေသွားတာဒါကြောင့်မို့အွန်လိုင်းကခွန်အားယူနေသောမိဘများညီကိုမောင်နှမများကျွန်တော်အနေနဲ့ဒီကနေ့သင်ခွင့်အသက်တာကိုဝင်ငှခြင်းနဲ့အားပေးခြင်းနဲ့အဲ့ဒါပါလေဖယားရှင်ဒီကျွန်တော်တို့ကိုကြိုပြောနေတယ်ကြိုပြောတဲ့စကားကိုဝခံအသက်ရှင်မယ်ဆိုရင်ကြုံလာမယ့်အရာတွေပူစရာမလိုဘူးအာမင်လွတ်မြောက်ခြင်းကိုသင်ဧကမုတ်ချရမှာဖြစ်တယ်ဒါကြောင့်နောအင်းနဲ့မိသားစုကတော့ကြုံလာမယ့်အရာတွေမပူဘူးကြိုပြောတဲ့ဖယားစကားနဲ့သွားသောကြောင့်လွတ်မြောက်သွားတယ်ကြံတဲ့လူတွေကတော့ကြိုပြောတဲ့ဖယားစကားကိုလက်မခံသောကြောင့်ကြုံလာတဲ့အခါမှာပျက်စီးခြင်းရောက်တယ်။အနာကဲဟာကြောက်စရာသိမ့်ကောင်းတယ်။ပြေတနာတွေကသိမ့်များတယ်။ကဘာကြီးကအဆုံးကိုသွားနေပြီ။စီရင်ခြင်းကလက်တကားမှာရှိနေပြီ။တချို့နေရာမှာရောက်တောင်ရောက်နေပြီ။ဒီနေ့သင်အတွက်ဖယားသခင်ဒီအခွင့်လမ်းပေးထားတယ်။လွတ်မြောက်ခြင်းလမ်းပေးထားတယ်။အဲ့ဒါပါလေ။ဖယားသခင်ရဲ့လူတွေအပြည့်နှုတ်ကပတ်တော်နဲ့သင်ကိုအားပေးနေတယ်။ဒရိပေးနေတယ်။ထိုနှုတ်ကပတ်တော်လည်းကိုသင်ရောက်လာပါ။ဟာလေလုယာ။သင်အတွက်လွတ်မြောက်တဲ့လမ်းတွေ့မှာဖြစ်တယ်။ဧကမုတ်ချမိုးရွာပြီးရေကြီးပါစေစီရင်ခြင်းလာပါစေတင်းနဲ့ကျွန်တော်တို့လွတ်မြောက်ခြင်းလမ်းကတော့ကြိုပြောထားတဲ့ဖရာစကားရှိတယ်အဲ့ထဲမှာယက်တီရအောင်အာမင်ဒါကြောင့်လို့ဘာယောဂါတွေပေါ်မယ်ဟာကဘာကြီးကဘလို့ဖြစ်လာမယ်ဘာမှမပူနဲ့ကျွန်တော်တို့နဲ့မဆိုင်ဘူးကျွန်တော်တို့လွတ်မြောက်တဲ့လမ်းကယေရှုခရစ်တော်ဖြစ်တယ်ဟာလေလုယာထိုနှုတ်ကပတ်တော်ထဲမှာသွားရင်ကျွန်တော်တို့လွတ်မြောက်လာမှာဖြစ်တယ်နောအိနဲ့မိသားစုသူတို့လွတ်တယ်ဘာကြောင့်လဲဖယားရှင်ရဲ့ကြိုပြောတဲ့စကားထဲမှာသူတို့နေလို့ဖြစ်တယ်။ဒါကြောင့်ကြိုပြောတဲ့ဖယားစကားကိုကြားတတ်သောသူများဖြစ်ဖို့ဒီနေ့နှုတ်ကပတ်တော်အဖြစ်ဝင်ခဲ့ပါတယ်။ယေရှုတင်တဲ့ခဏလေးဆုတောင်းရအောင်။မြေတာတော်ရှင်ဖယားနာမတော်ချီးမွမ်းပါတယ်။ကြိုပြောတဲ့ဖယားစကားကိုကြားတတ်သောသူများဖြစ်စေပါ။ဖယားသခင်ရဲ့လူတွေဘာပြောနေလဲ။ဖယားရှင်ရဲ့ပရောဖက်တွေဘာပြောနေသလဲ။ဖယားရှင်ရဲ့စေကံတွေကျွန်တော်တို့ကိုဘာဖော်ပြနေလဲ။ဖယားရှင်ကျွန်တော်တို့ကိုဘာတွေသိစေခြင်းလဲဖယားရှင်သိစေခြင်းနဲ့အရာတွေကိုကျွန်တော်တို့သိဖို့ဖယားကကြိုပြောနေတဲ့အရာတွေကိုကျွန်တော်တို့လက်ခံတတ်ဖို့ခံယူနိုင်ဖို့ဒီနေ့နှုတ်ကပတ်တော်လာသောကြောင့်ယေရှုတင်ကြုံလာတဲ့အခါလွတ်မြောက်နိုင်ဖို့ယံကြိုပြောတဲ့စကားကိုဝတ်ခံအသက်ရှင်သောသူများဖြစ်ပါစေယေရှုတော်ကိုချီးမွမ်းလဲရောက်တိုင်းတတ်တာကိုအရှင်ယေရှုနာမ၌ဆုတောင်းပြီးအနံပါတယ်ဖဖျာအာမင်အာမင်သင်ပေကလူကိုပြောလိုက်ပါကြိုပြောတဲ့ဖယားစကားကလုံလောက်ပါတယ်အာမင် God bless you